แล้วตลอดพี่เนี่ยเราอารมณ์ดีได้ใจไหมบ่เนาะฟิสโซมาแล้วไม่เอานั่นแม่พี่ถ่ายได้กี่สาบ่นั่นแม่พี่เดมหกาหกายบ่เนาะมหกาหกายสุดเสียอยู่นั่นแม่พี่ถ่ายได้มิวมิวบ่เนาะนี่มิวจงเนี่ยนั่นแม่พี่ถ่ายบ่โฮโพสก็อะไรมิวซาเตียนไลเดชิมาหรือตั้งเงี้ยเนี่ยลาเปียบ่เนาะ LMKB เนี่ยบ่าญาสุบิยอนี่มิวบ่ลาเปียชิมาอ๋องามาหมอกตาบ่พอที่ได้นี่ได้นี่ได้ชิมาบ่เพลเลยซออ้าวมาคอมเมนต์นี่ตัดล่ะคอมเมนต์เนี่ยลาเม้งกะเปียบ่ LMKB สว่าลาเม้งกะเปียบ่โหว่าบดุว่าတော့บดุอะไรมิวทีนี้เนี่ยป๊อปๆป๊อปๆล่ะแต่แมอ๋อห่มมาหมอกตาสมิยมาไม่ผีชิมาเนี่ย AC ไปกว่านี่นี่นี่တော့ญีบามาพี่จ่าတော့ไม่ย่าတော့ติอ่ะมะไม่ผีชิงโนไม่ย่าတော့อารมณ์อ่ะฮะหุบเนี่ยแซ่ได้ตัวเดียวเลยโหปุ๊กูเนี่ยบาร์ตินเนี่ยโพสต์ออกมาลาแซ่กองยาไปกว่าติได้มั้ยล่ะสรุปอันนี้อาม่าแล้วไม่หุบลูกไม่หุบสรุปแล้วจังดีไซน์นี้ไปชิ้นปะไล่ได้ตูไม่หุบก็หุบก็ดิตีนี่ล่ะดิแล้วเปียวตะชู่ดิอ่ะจังมองนี่ชิ้นเนี่ยกว่าซึ้งซ่าจิได้เนาะตูดิโหลูบ่รู้เปียวมั้ยล่ะลูเทนไม่ปะနိုင်เนี่ยลูเดียวปอนเนาะตูสรุปบดูแม้ไม่ติเยตูเดียวพี่จ้ะแล้วตูอ่ะตูเพจที่ภွင့်มีออกมาตูดิอนุปัญญาชิ้นยางนี่โหปอนเนาะบลูดิพอชะไล่มั้ยรู้ติเอมล่ะบดุเจ้ามาบลูပြောไล่တော့มั้ยรู้สู้ပြောတင်เลยถ้าရှင်းရှင်းလေး तू ကိုယ်တိုင်စုံစမ်းတာလား तू ကိုတရင်တော့ပို့တာလားဆိုတာဒါအုံနောက်ရှိရသူတွေအကုန်လုံးစဉ်းစားလို့ရတယ်ဟုတ်တယ်မလား तू ကိုအဲဥမာမနာလို့တဲ့သူတယောက်ကအကောင့်အတုနေပေါ့နော်ဘယ်သူမှအစ်စ်နဲ့သွားမပြောဘူးအဲ့စစ်ကို तू ကပြန်ပြီးငွေပြန်ညှစ်လို့ရတယ်တိရမလားအကောင့်အတုတင်နေသွားပြီးရောမှာညောဒါကတော့ဟာလာဘယ်မင်းသမီးရဲ့တရင်ပဲဒါကတော့ထားပါတော့လာမင်းကပြရဲ့တရင်ပဲဆိုပြီးကိုစောင့်မြင်ကတ်တဲ့ကိုအမြင်ကတ်တဲ့မင်းသမီးတွေကိုဥမာထားပါတော့လာမင်းကိုအမြင်ကတ်တဲ့ဆိုရင်ဒါလာမင်းကိုအမြင်ကတ်တဲ့သူတယောက်ကသွားပြီးတော့မှယောဒါကတော့လာမင်းကပြရဲ့တရင်ပဲတင်လိုက်ဆိုပြီးရောသူ့ကိုတင်ခိုင်းတာတင်တဲ့အချိန်မှာသူကတော့တကယ်ဟာဟုတ်တယ်ဆိုပြီးသူတင်ချလိုက်တာတင်လိုက်တဲ့အချိန်မှာလာမင်းကပြသည်မဟုတ်ဘူးမဟုတ်မမှန်ဘူးမဟုတ်မှန်တဲ့အတွက်မဟုတ်ဘူးလို့ပြောတယ်เนาะလာမင်းပြောရှင်းရှင်းလေးမဟုတ်ဘူးလာမင်းမဟုတ်ဘူးလို့ပြောမဟုတ်ဘူးဆိုလို့ရှိရင်သူချပြလိုက်မယ်ဆိုတော့ချပြလိုက်လေမဟုတ်မှမဟုတ်တာဟုတ်တယ်မလားလာမင်းပြချပြလိုက်ဘာလဲ35သိန်းရနေလာမင်းကပြစီကပေါက်ကြားရတယ်ပေါ့နော်လာမင်းကပြစီကတဲ့ပေါက်ကြားရတယ်35သိန်းရနေတဲ့အဲ3500အထိပေါ့နော်3500အထိတဲ့မင်းသမီးပေါ့နော်မင်းသမီး model မင်းသမီးတွေရဲ့ list တွေရထားတယ်တဲ့သိချင်ကြလားဘာညာဆိုပြီးသူအဲ့လိုမျိုးသူစိတ်ဝင်စားအောင်သူလှုပ်ချလိုက်တဲ့အချိန်မှာအားလုံးကစိတ်ဝင်စားအဲ့အချိန်မှာဟုတ်မဟုတ်သူ့ကိုစိတ်ဝင်စားအောင်လုပ်တာတခုပဲဖြစ်သွားတာလာမင်းကပြခေါင်းကြီးဘာဖြစ်တယ်ညာဖြစ်တယ်ခေါင်းမဘာညာပို့စုပ်ပဆက်ပေါ့နော်ဟိုအကုန်ဝိုင်းဆဲကြရပေါ့နော်အဲအဲ့လိုမျိုးအဲ့အချိန်မှာလာမင်းကပြောရှင်းရှင်းလေးအဲ့ဆိုလို့ရှင်ချပြလိုက်ထတာမလားပြောရအဲအဲ့35သိန်းနဲ့တင်ရတဲ့ကိုချပြလိုက်ဘသူတွေလဲချပြလိုက်ဆိုတော့သူကဘာလုပ်လဲဆိုတော့သူ့မှာချပြစရာမရှိဘူးလေချပြစရာမရှိရောဘာလုပ်လဲဆိုတော့လာမင်းအဲသူ့မှာချပြစရာမရှိဘူးချပြစရာမရှိရောလာမင်းကပြရတဲ့ဘာလဲယောက်ျားရဘူးတဲ့ပေါ့နော်လင်ရဘူးတဲ့ပေါ့နော်ဆိုပြီးတော့လာမင်းနဲ့ဟိုလွန်ခဲ့တဲ့6နှစ်တော့ကတွဲခဲ့တဲ့ချစ်သူရဲ့ပုံလေးကိုတင်တယ်ပြီးတော့အဲ့ဒါလဲလာမင်းအဲဘယ်လိုပြောရမလဲဥပမာတစ်ခုအနေနဲ့ပြောပြရမယ်ဆိုလို့ရှိရင်သူလိန်လားမလိန်လားပေါ့နော်လာမင်းပြပြမယ်စဉ်းစားကြည့်ခေါင်းရှိရသူတွေပဲစဉ်းစားကြည့်လိုက်ဒီဥစ္စာဒီလာမင်းဒီဝစ်စုံအဲမင်္ဂလာဆောင်ဝစ်စုံပေါ့နော်အဲဝစ်စုံနဲ့ရိုက်ထားတာပြည်ဦးလွင်မှာလွန်ခဲ့တဲ့2016 2019လောက်ကပေါ့နော်အဲဟိုဟာဗာလဲပရီအဲဗာလဲသူတို့သမီးဝစ်စုံသူတို့သမီးဝစ်စုံနဲ့သူတို့ဆိုင်မှာကြော်ညာခြင်းလို့ပေါ့နော်ရိုက်ပေးပါဆိုပြီးအဲကိုငယ်လေးမိတ်ကက်ဆိုင်ကနေပြီးတော့မှလာမင်းကိုအဲပေါ့နော်ရိုက်ချင်တယ်ဆိုပြီးပြောလို့လာမင်းကရိုက်ပေးတာရိုက်ပေးတဲ့ဝစ်စုံရိုက်တဲ့သူကလည်း cherry ဓာတ်ပုံတိုက်ကသွားမေးလို့ရတယ်ပြုံးနေရလူတွေလည်းသွားမေးလို့ရတယ်ကွာဒါမင်္ဂလာဆောင်ထားတဲ့ပုံလည်းမဟုတ်ဘူးကွာတိလားအဲဟိုသူတို့သမီးသူတို့သားဝစ်စုံကိုကြော်ညာလေးကိုရိုက်ပေးတာချစ်သူနဲ့ကိုလည်းအမှတ်တရဖြစ်အောင်ဆိုပြီးအဲ့တော့ရိုက်လိုက်တာအဲ့ပုံလည်းလာမင်း Facebook ပေါ်လည်းတင်တယ်လူတိုင်းလည်းသိတယ်အဲ့ဒါကိုဘာလုပ်လဲဆိုတော့အာယုံလွှဲပြီးတော့တိတယ်မလားအာယုံလွှဲပြီးတော့အဲလာမင်းကပြလင်ရှိပါတယ်ဆိုယောက်ျားရှိခဲ့ဘူးပါတယ်ဆိုပြီးတော့ဟိုထပ်ပြီးတော့ပေါ့နော်လာမင်းကိုတိတ်ခါထက်ချတယ်လာမင်းကိုထပ်ပြီးတော့အဲလူတွေပေါ့နော်ဟိုမုံအောင်ပေါ့နော်အမြင်ကအောင်စင်ကရအောင်ဆောင်းထားတဲ့ကောင်ကဘာညာပေါ့နော်ဆိုပြီးတော့မှထပ်ပြီးချတယ်ပြီးကြတော့အဲ Viber တွေဘာကြီးသူချပြရမလားလာမင်းရဲ့ဖုန်းနံပါတ်ဒါမင်းရဲ့ဖုန်းနံပါတ်ကဒါလူတိုင်းသိပြီးသားကွာဒီဖုန်းနံပါတ် OS လောက်တာအကုန်သိရ Viber မှာလာမင်း bio မှာတော့တင်လာတာဘာလို့လာမင်းချိန်လိုက်လဲဆိုဝိုင်းဆက်ကြရကွာဒီလားဝိုင်းဆက်ကြရဟိုတချို့တွေကြလဲဟိုဈေးဝယ်လဲမဟုတ်ဘဲနဲ့ဒီတိုင်းမှာအလာပါတလာပါဆက်လို့လာမင်းကချိန်လိုက်တာအဲ့ဒါကိုတိတဲ့သူတွေကတိတာပေါ့နော်တိတဲ့သူတွေတိပြီးတော့လာမင်းကိုလာမင်းကပဲဒီဖုန်းနံပါတ်မှန်လို့ချိန်လိုက်တယ်ဆိုပြီးတော့ထင်ကြအောင်သူတို့မှဟိုဘယ်လိုပြမလဲလာမင်းရဲ့ဒီ Viber ကိုဖုန်းနံပါတ်ကိုတက်ပုံရိုက်ထားပြီးတော့မှလုံကြံလာတာဆိုတော့လေဒီဖုန်းနံပါတ်ကတော့လူတိုင်းသိနေတယ်ပါသွားမှာပေါ့အဲ့တော့လာမင်းကပြဟုတ်တယ်ဆိုပြီးအကုန်လုံးကတိရမလားအဲ့လိုမျိုးထင်အောင်လောက်တာပေါ့ကွာဒီလားအပီပေါ့အပီရိုက်ချိုးတာပေါ့တိရမလားအပီပေါ့အဲ့ဆိုလို့ရှိရင်လာမင်းပြရှင်းရှင်းလေး तू ပြောတဲ့အဲ့ तू ပုံတင်ထားတဲ့ဟာတွေဘာတွေအကုန်လုံးကိုချပြလိုက်ไอ้ตั้งงานอันนี้ဆိုတဲ့ဟာသူနာမည်ကြည့်အောင်လုပ်ထားတဲ့ဟာကြီးချပြလိုက်ဆိုတော့ဘာဖြစ်လဲဆိုတော့လာမင်းကိုထပ်ပြီးတော့သိရမယ်ခုနကပြောတဲ့ဟာအာယုံတွဲလိုက်တယ်ပေါ့နော်အမလီပေါ့ तू သူ့ကိုသူတော်ကောင်းကြီးပေါ့နော်လာမင်းကပြရပေါ့ကိုလို့ယုံနေပေါ့နော်ကိုလို့ယုံနေပေါ့အဲမင်းသမီးရဲ့နာမည်ပေါ်ရင်ပေါ်ပါစီပေါ့ဆိုပြီးတော့သူ့ကိုသူတော်ကောင်းကြီးညောင်ဆောင်ပြီးတော့
ตัวเขาอยากทำอย่างเป็นรูปแบบสก้าวทัดเล่ไรด่าบ่เนาะสก้าวทัดเล่ไรเด้อไอ้น้องชี้เยสูบีมาทัดเล่ไรเด้อพี่ว่าพาสูเล่ทัดพี่ว่าดีละไม่รู้ตัวดีลุ่มเด่นเนาะแต่ช้าดูที่ใกล้มาสูเล่แต่ช้าดูที่ใกล้มาสูเล่อ๋อตัวอันลุ่มที่ใกล้สี่เจมาร์เนาะที่อากาศวิศวะพี่มาแล้วตัวระบาโอ้ตัวฟ้าช้าโอ้ตัวระบาโอ้ตัวบ่ฮู้มาแมนทันเองเนี่ยเต็มบุฮัลล่ะตัวนี้อะไรก้าวอะไรแบบบ่เนาะแล้วพูดว่าตัวทายยงมาลุ่มที่อากาศวิศวะพี่ลาลีฮัลล่ะตุ้มยามะก้องยาวอีเป็ดเนี่ยอะก้องหมดโหลดีอะก้องดิไส้ตะก้องเสียอาจารย์ก็ไม่ใช่อ่ะไอ้တော့แม่นนี่เลยส่วนฉะเปียเลยไม่เปียชิชินเลยแม่นนี่เลยห่มนี่เลยส่วนฉะเปียไล่တော့เอลุเสียတော့แหละฉะเปียจะมาไม่ใช่ห่มมาไม่ห่มตาห่มตามะล่ะฉะเปียจะมาไม่ใช่ไม่ใช่เหรอตุ้มมาฉะเปียมาฉะเปียတော့บาเพ็ดเลยลาเมียวถัดพี่รออายองถัดลွယ်พี่รอถัดเซ้แข็งเอาถัดลุไปดาบาเป้